ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး1အငယ်1မှ6ဒါဝိဒ်၏သားတော်ရှောလမုန်သည်မိမိဖျားသခင်ထာဝရဘုရားမဆတော်မူခြင်းအလွန်ချီးမြှောက်တော်မူခြင်းကျေးဇူးကြောင့်မိမိအာဏာတော်တည်ကြည်မြဲမြံသောအခါလူ1000အုပ်100အုပ်တရားသူကြီးဣသရေလမင်းအပေါင်းတို့နှင့်အဆွေအမျိုးတကြီးအစရှိသောဣသရေလအမျိုးသားအပေါင်းတို့ကိုခေါ်၍တော၌ထာဝရဘုရား၏ကျွန်မောရှေလုပ်ခဲ့သောဘုရားသခင်ပရိသတ်စည်းဝေးရာတဲတော်သည်ဂိဗောင်မြို့တွင်မြင့်သောအရပ်၌ရှိသည်ဖြစ်၍ထိုအရပ်သို့ပရိသတ်အပေါင်းတို့နှင့်အတူသွားတော်မူ၏ဘုရားသခင်တစ်တာတော်ကိုကားဒါဝိဒ်ပြင်ဆင်သောအရပ်ယေရုရှလင်မြို့၌ဆောင်းနှင့်သောတဲသို့ကိရယတ်ယာအိမ်မြို့မှဆောင်ခဲ့တော်လဲဟုရသားဖြစ်သောဥရိ၏သားဘေဇလေလလုပ်ခဲ့သောခြေဝါရစ်ပလင်ကိုထာဝရဘုရား၏တဲတော်ရှိမှထားသောကြောင့်ရှောလမုန်နှင့်ပရိသတ်တို့သည်ထိုရစ်ပလင်သို့သွားကြ၏ထိုသို့ပရိသတ်စည်းဝေးရာတဲတော်ရှိထာဝရဘုရားရှေ့တော်၌ရှိသောခြေဝါရစ်ပလင်သို့ရှောလမုန်ရောက်၍ထိုပလင်ပေါ်မှမီးရှို့ရာရစ်1000ကိုပူဇော်လေ၏အငယ်9မှ73ထိုညတွင်ဘုရားသခင်သည်ရှောလမုန်အားထင်ရှားလျက်ငါပေးရမည်ဆုကိုတောင်းလော့ဟုမိန့်တော်မူ၏ရှောလမုန်ကလည်းကိုယ်တော်သည်အကျွန်ုပ်အဘဒါဝိဒ်၌များစွာသောကျေးဇူးကိုပြုတော်မူပြီးအဘအရာ၌လည်းအကျွန်ုပ်ကိုနန်းထိုင်စေတော်မူပြီးယခုမှအိုထာဝရအရှင်ဘုရားသခင်မြေမှုန့်များသကဲ့သို့အရေအတွက်အားဖြင့်များပြားသောလူတို့၏ရှင်ဘုရင်အရာ၌အကျွန်ုပ်ကိုချီးမြှောက်တော်မူသောကြောင့်အဘဒါဝိဒ်၌ထားသောဂတိတော်ကိုတည်စေတော်မူပါအကျွန်ုပ်သည်ဤလူတို့ရှေ့မှထွက်ဝင်နိုင်မည်အကြောင်းဉာဏ်ပညာကိုပေးသနာတော်မူပါဤမျှလောက်များစွာသောကိုယ်တော်၏လူတို့ကိုအဘယ်သူသည်ကိုယ်အလိုအလျောက်တရားစီရင်နိုင်ပါမည်နည်းဟုတောင်းလျှောက်၏ဘုရားသခင်ကလည်းသင်သည်ထိုသို့အောက်မေ့၍စည်းစိမ်ဥစ္စာဂုဏ်အသရေကိုမတောင်းရန်သူတို့၏အသက်ကိုလည်းမတောင်းတာရှည်သောအသက်ကိုလည်းမတောင်းငါခန့်ထား၍သင်အစိုးရသောငါ၏လူမျိုးကိုတရားစီရင်ခြင်းဟံတတ်နိုင်သောဉာဏ်ပညာကိုသာကိုအဖို့တောင်းသောကြောင့်ဉာဏ်ပညာကိုငါပေး၏ထိုမှတပါတင့်ရှိမှဖြစ်ပူးသောရှင်ဘုရင်နှင့်တင့်နောက်မှဖြစ်လက်တန်သောရှင်ဘုရင်တယောက်မျှမမှီနိုင်မည်အကြောင်းစည်းစိမ်ဥစ္စာဂုဏ်အသရေကိုလည်းငါပေးမည်ဟုမိန့်တော်မူ၏ထိုအခါရှောလမုန်သည်ဂိဗောင်မြို့တွင်မြင့်သောအရပ်၌ရှိသောပရိသတ်စည်းဝေးရာတဲတော်ရှေ့မှသည်ယေရုရှလင်မြို့သို့ပြန်သွား၍ဣသရေလပြည်ကိုအုပ်စိုးလျက်နေတော်မူ၏အငယ်14မှ19ထိုနောက်ရှောလမုန်သည်ယထာများမြင်းစည်းသူရဲများကိုစီးပူး၍ယထာ1000နှင့်400မြင်းစည်းသူရဲ12000ရှိ၏ယထာထိန်မြို့တို့၌၎င်းယေရုရှလင်မြို့အထံတော်၌၎င်းထား၏ရှင်ဘုရင်သည်ယေရုရှလင်မြို့၌ရွှေငွေကိုကြောက်ခဲကဲ့သို့၎င်းအာရဇ်ပင်တို့ကိုလွင်ပြင်၌ပေါက်သောတဖန်းပင်ကဲ့သို့၎င်းများပြားစေ၏ရှောလမုန်ထံသို့မြင်းများကိုအေဂုတုပြည်ကောမြို့မှဆောင်ခဲ့ရ၏ရှင်ဘုရင်ကုန်သည်တို့သည်အဘိုးပေးလျက်ကောမြို့၌ခံယူရကြ၏အေဂုတုပြည်မှယထာတစ်ခုကိုငွေ6ပိဿာနှင့်၎င်းမြင်းတစ်စီးကိုတပိဿာ50နှင့်၎င်းရောင်းမြဲရှိ၏ထိုသို့ဟိတ္တိမင်းကြီးနှင့်ရှုရိမင်းကြီးအပေါင်းတို့သည်အေဂုတုယထာနှင့်မြင်းတို့ကိုရတတ်ကြ၏အခန်းကြီး2အငယ်1မှ10ရှောလမုန်သည်ထာဝရဘုရား၏နာမတော်အဖို့အိမ်ကို၎င်းနန်းတော်ကို၎င်းတည်ဆောက်ခြင်းငှာအကြံရှိ၍ထမ်းရွက်သောသူ9000တောင်ရိုးပေါ်မှတစ်ခုတ်သောသူ8000ကြည့်ရှုစီရင်ရသောသူ3600တို့ကိုခွဲခန့်ပြီးမှတုရုမင်းကြီးဟိရန်ထံသို့ဆေလွတ်၍မင်းကြီးသည်ငါအဖဒါဝိဒ်၏နန်းတော်ဆောက်เสียဖို့အာရဇ်တစ်သားကိုပေးလိုက်သည်နှင့်တူငါ၌တဖန်ကျေးဇူးပြုပါလော့ဣသရေလအမျိုးသည်အစဉ်ကျင့်ရသောတရားအတိုင်းဘုရားရှိခိုးနံ့သာပေါင်းကိုမီးရှို့ခြင်းဟံ၎င်းရှေ့တော်မုတ်ကိုအစဉ်တင်ခြင်းဟံ၎င်းညဦးနံနက်ဥပုသ်နေ့လဆန်းနေ့ငါတို့ဘုရားသခင်ထာဝရဘုရား၏ဓမ္မပွဲနေ့တို့၌
မိရှုရာယဇ်ကိုပူဇော်ခြင်းဟံ၎င်းငါ၏ဘုရားသခင်ထာဝရဘုရား၏နာမတော်အဖို့အိမ်တော်ကိုတည်ဆောက်၍ပူဇော်ရမည်ငါတည်ဆောက်ရသောအိမ်တော်သည်ကြီးရမည်ငါတို့ဘုရားသခင်သည်ဘုရားတကာတို့ထက်ကြီးမြတ်တော်မူ၏ကောင်းကင်နှင့်ကောင်းကင်တကာတို့၏အထွန်းအမြင့်ဆုံးသောကောင်းကင်သည်ကိုယ်တော်ကိုမဆန့်မခံနိုင်သည်ဖြစ်၍ကျိန်းကိုတော်မူရာအိမ်ကိုအဘယ်သူတည်ဆောက်နိုင်မည်နည်းရှေ့တော်၌ယဇ်ကိုမိရှို့ရာအိမ်မှတပါအခြားသောအိမ်တော်ကိုတည်ဆောက်ခြင်းငှာငါသည်အဘယ်သို့သောသူဖြစ်သနည်းယခုမှရွှေငွေကြေးဝါတန်မောင်းသောထဲနီသောထဲပြာသောထဲကိုလှုပ်တတ်သောအတတ်ငါအဖဒါဝိဒ်ပြင်ဆင်၍ယေရုရှလင်မြို့ယူဒပြည်၌ငါထံမှရှိသောဆရာသမားတို့နှင့်ဝိုင်း၍ထုလုပ်တတ်သောအတတ်နှင့်ပြည့်စုံသောသူတစ်ယောက်ကိုငါထံသို့စေလွှတ်ပါအာရဇ်သစ်သားထင်းယူသစ်သားအာလဂုံသစ်သားများကိုလေဗနုန်တောင်မှခုတ်၍ပေးလိုက်ပါမင်းကြီး၏ကျွန်တို့သည်လေဗနုန်တောင်ပေါ်မှတစ်ခုတ်တတ်သည်ကိုငါသိ၏တစ်သားအများကိုပြင်ဆင်ခြင်းဟံငါကျွန်တို့သည်မိကြီးကျွန်တို့နှင့်ဝိုင်း၍လုတ်ကင်ကြလိမ့်မည်ငါတိဆောက်ရသောအိမ်တော်သည်အလွန်ကြီး၍အံ့ဩပွေသောအိမ်ဖြစ်ရမည်တစ်ခုတ်သောမင်းကြီးကျွန်တို့အားဂျုံဆန်900 2000မူယောဆန်2000စပြည့်ရဘတ်2000စီ2000ကိုငါပေးမည်ဟုမှားလိုက်လေ၏အငယ်7မှ16တုရုမင်းကြီးဟိရန်သည်စာရေး၍ရှောလမုန်ထံသို့ပြန်ပေးလိုက်သည်ကားထာဝရဘုရားသည်မိမိလူမျိုးကိုချစ်တော်မူသောကြောင့်ကိုယ်တော်ကိုသူတို့ရှင်မြင်းအရာ၌ချီးမြှောက်တော်မူပြီးကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူသောဣသရေလမျိုး၏ဘုရားသခင်ထာဝရဘုရားသည်ဗိမာန်တော်ကို၎င်းနန်းတော်ကို၎င်းတည်ဆောက်ခြင်းဟံတတ်ဆွမ်းနိုင်အောင်ဉာဏ်ကောင်း၍ပညာသတိနှင့်ပြည့်စုံသောသားကိုဒါဝိဒ်မင်းကြီးအားပေးတော်မူသည်ဖြစ်၍ထာဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းယခုမှဉာဏ်ကောင်း၍လိမ္မာသောသူဟိရန်အဘိကိုငါစေလွှတ်ပါ၏သူအမိကားဒန်အမျိုးသမီးအဖကားတုရုအမျိုးသားဖြစ်၏သူသည်ရွှေငွေကြေးဝါတန်ကြောက်တစ်သားမောင်းသောထဲပြာသောထဲနီသောထဲပိတ်ချောကိုလှုပ်တတ်သောထဲအမျိုးမျိုးထုလုပ်တတ်သောအတတ်နှင့်ပြည့်စုံ၍ကိုရောဤဆရာသမားခမည်းတော်အရှင်ဒါဝိဒ်ဤဆရာသမားတို့နှင့်ဝိုင်းလျက်လူသမျှကိုညံရှာ၍လှုပ်တတ်သောသူဖြစ်၏တို့ဖြစ်၍ကိုရောအမိန်ရှိသည့်အတိုင်းဂျုံဆန်မူယောဆန်စပြည့်ရစီကိုကိုရောကျွန်တို့အားပေးပါလော့ငါတို့သည်ကိုရောလုံချင်းသမျှသောတစ်သားကိုလေဗနုန်တောင်ပေါ်မှခုတ်ပြီးလျှင်ဘောင်လုပ်၍ပင်လေလမ်းဖြင့်ရုပ်ပေမြို့သို့ဆောင်ခဲ့ပါမည်ကိုရောသည်ယေရုရှလင်မြို့သို့တည်ပို့ရမည်ဟုပြန်ပြော၏အငယ်19နှင့်18ခမည်းတော်ဒါဝိဒ်သည်ဣသရေလနိုင်ငံ၌နေသောတပါးအမျိုးသားအပေါင်းတို့ကိုစာရင်းယူပြီးသည့်နောက်တဖန်ရှောလမုန်သည်စာရင်းယူပြန်၍353,600တို့ကိုတွေ့၏ထမ်းသောသူ9,000တောင်ပေါ်မှတစ်ခုတ်သောသူ8,000အမှုကိုကြည့်ရှုစီရင်သောသူ3,600တို့ကိုခွဲထားတော်မူ၏အခန်းကြီး3အငယ်1မှ9ယေရုရှလင်မြို့တွင်မောရိတောင်ပေါ်မှခမည်းတော်ဒါဝိဒ်အားထာဝရဘုရားထင်ရှားတော်မူရာအရပ်ယေဗုသိလူအရောန၏ကောက်နယ်တလင်းကိုဒါဝိဒ်ပြင်ဆင်ခဲ့ပြီးသောအရပ်၌ရှောလမုန်သည်နန်းစံ4နှစ်ဒုတိယလ2ရက်နေ့တွင်ထာဝရဘုရား၏အိမ်တော်ကိုတည်စပြုတော်မူ၏ရှောလမုန်သည်ဘုရားသခင်အိမ်တော်ကိုတည်ဆောက်ခြင်းအမှု၌တွင်တင်ခြင်းကိုခံသည်နှင့်ညီတန်တောင်အားဖြင့်အလျားသည်အတောင်60အနံအတောင်20ရှိ၏အိမ်တော်ဦးသည်လည်းအိမ်တော်အနံနှင့်ညီ၍အလျားအတောင်20အမြင့်အတောင်120ရှိ၏ရွှေစင်နှင့်မွမ်းမံလျက်ရှိ၏အိမ်တော်အတွင်းအမိုးကိုထင်းယူပြင်ပြားဖြင့်ပြီးစေလျက်စွန်ပလွံပင်များနှင့်ကျိုးများတို့ကိုထု၍ရွှေစင်နှင့်မွမ်းမံလေ၏အိမ်တော်၌တရေတင့်တယ်စေခြင်းငှာကြောက်မြတ်တို့ကိုစီချဲ၏မွမ်းမံသောရွှေသည်ပါရဝိန်ရွှေဖြစ်၏အိမ်တော်ဤထုတ်ရောက်တိုင်ထျံတကားရွက်တို့ကိုရွှေနှင့်မွမ်းမံ၍ထျံပေါ်မှခေရုဗိမ်အယုတ်များကိုထ
ထုလေ၏အငယ်8မှ19အလွန်တန်ရှင်းရာဌာနတော်ကိုလည်းအိမ်တော်အနံနှင့်ညီစွာအလျားအတောင်20အနံအတောင်20လုပ်၍ရွှေစင်အခွက်6000နှင့်မွမ်းမံလေ၏ရွှေမိုအချိန်ကားအကျပ်90ရှိ၏အထက်အခန်းတို့ကိုလည်းရွှေနှင့်မွမ်းမံ၏အလွန်တန်ရှင်းသောအခန်း၌ခေရုဗိမ်နှစ်ပါးကိုထုလုပ်၍ရွှေနှင့်မွမ်းမံ၏ခေရုဗိမ်အတောင်တို့သည်အတောင်20ရှိ၏အတောင်တစ်ဖက်လျင်အလျား9000စီရှိ၍ခေရုဗိမ်နှစ်ပါးတို့သည်အတောင်ချင်းထိလျက်အတောင်တစ်ဖက်စီအိမ်တော်ထရံကိုမှီလျက်ရှိကြ၏ထိုခေရုဗိမ်တို့သည်အတွင်းသို့မျက်နှာပြုလျက်မတ်တက်နေ၍အတောင်တို့ကိုဖြန့်သဖြင့်အတောင်20ကျယ်၏ပြာသောအထည်မောင်းသောအထည်နီသောအထည်ပိတ်ချောဖြင့်ပြီး၍ခေရုဗိမ်အယုတ်နှင့်ခြေလေသောကလကာကိုလည်းလုပ်လေ၏အရှည်35,000ရှိသောတိုင်နှစ်တိုင်ကိုလည်းလုပ်၍အိမ်တော်ရှေ့မှစိုက်ထားလေ၏တိုင်တော်အပေါ်မှတင်ထားသောတိုင်ထိပ်သည်အမြင့်9,000စီရှိ၏ဗျာဒိတ်ဌာနတော်၌ရှိသကဲ့သို့ကျိုးများကိုလည်းလုပ်၍တိုင်ထိပ်အပေါ်မှထား၏တလဲသည်အလုံး100တို့ကိုလည်းလုပ်၍ကျိုးပေါ်မှဆွဲထား၏ထိုတိုင်တို့ကိုဗိမာန်တော်ရှေ့မှလက်ရဘက်လက်ဝဲဘက်၌စိုက်ထား၍လက်ရတိုင်ကိုယာခိန်လက်ဝဲတိုင်ကိုဘောဆအမည်ဖြင့်မှဲ့လေ၏အခန်းကြီး4အငယ်1မှ9အလျားအတောင်20အနံအတောင်20အမြင့်10တောင်ရှိသောကြေးဝါရစ်ပလင်ကိုလည်းလုပ်လေ၏အချင်း10တောင်အဝန်းအတောင်30အဆောက်9,000ရှိသောကြေးဝါရေကန်ကိုလည်းလုပ်လေ၏ရေကန်အနားအောက်ပတ်လည်၌ဘူးသီးရုပ်များအတောင်1000တွင်10လုံးစီစေအောင်ဘူးသီးရုပ်နှစ်ပတ်ကိုရေကန်နှင့်တစ်ဆက်တည်းတွန်းလေ၏နွား12ခုပေါ်မှတည်လျက်ရှိ၏နွားတို့သည်အတွင်းသို့နောက်ခန်း၍အရှေ့အနောက်တောင်မြောက်အရပ်4မျက်နှာသို့တမျက်နှာလျှင်3ခုစီမျက်နှာပြုကြ၏ရေကန်သည်ဒုလက်တဝါရှိ၏အပေါ်အနားပတ်သည်ဖလားအနားပတ်ကဲ့သို့ကြာပွင့်အပြောက်နှင့်ပြည့်စုံ၏ရေပတ်3000ဝင်နိုင်၏အငယ်6မှ10မိရှုရာရစ်နှင့်ဆိုင်သောအရာတို့ကိုဆေးစရာဘို့အင်တုံ10လုံးကိုလည်းလုပ်၍လက်ရဘက်၌အင်တုံ9လုံးလက်ဝဲဘက်၌9လုံးကိုထားလေ၏ရေကန်မူကားယဇ်ပုရောဟိတ်ရေချိုးစရာဘို့ဖြစ်သည်ရွှေမီးကုန်10ခုကိုလည်းအရင်ပုံနှင့်အညီလုပ်၍ဗိမာန်တော်အတွင်းလက်ရဘက်၌9ခုလက်ဝဲဘက်၌9ခုကိုထားလေ၏စပွဲ10ခုကိုလည်းလုပ်၍ဗိမာန်တော်အတွင်းလက်ရဘက်၌9ခုလက်ဝဲဘက်၌9ခုကိုထားလေ၏ရွှေဖလားတရားကိုလည်းလုပ်လေ၏ယေပရောဟိတ်တတိုင်းပြင်တတိုင်းကြီးတတိုင်းတကရွက်များကိုလည်းလုပ်၍တကရွက်တို့ကိုကြေးဝါဖြင့်ဖုံးအုပ်လေ၏ရေကန်ကိုလည်းအိမ်တော်လက်ရဘက်အရှေ့တောင်တောက်၌နေရာချ၏ငယ်7မှ18ဟိရန်သည်အိုးများရေမှုန့်များအင်တုံငယ်များကိုလည်းလုပ်သဖြင့်ရှောလမုန်မင်းကြီးအဖို့ဘုရားသခင်၏အိမ်တော်၌လက်ဆက်တတ်သောအရာများဟုမူကားတိုင်နှစ်တိုင်တိုင်ထိပ်နှင့်တိုင်ထိပ်အထွတ်နှစ်ခုတိုင်ထိပ်အထွတ်ကိုဖုံးလွှမ်းเสียကွန်ရွက်2ရွက်ထိုကွန်ရွက်အပေါ်မှာတလဲသည်2တန်းစီတလဲသည်ပေါင်း400ခုံများခုံပေါ်မှာတင်ထားသောအင်တုံများရေကန်တကန်ရေကန်ကိုထောက်သောနွား12ခုအိုးများရေမှုန့်များအမဲချိတ်များကြီးရှောလမုန်မင်းကြီးအဖို့ဟိရန်လုသမျှသောထာဝရဘုရား၏အိမ်တော်တန်ဆာတို့သည်ပြောင်ပြောင်တောက်တောက်သောကြေးဝါဖြင့်ပြီးကြ၏ယော်ဒန်ချိုင့်တုခုမြို့နှင့်ဇာတန်မြို့ဆက်ကြားတွင်တရွတ်လုเสียကောင်းသောမြေ၌ရှင်ဘုရင်သွန်းလေ၏ရှောလမုန်သည်ထိုတန်ဆာတို့ကိုများစွာလုပ်သောကြောင့်ကြေးဝါအချိန်ကိုအဘယ်သူမျှမသိအငယ်19မှ22ရှောလမုန်သည်လည်းဘုရားသခင်အိမ်တော်နှင့်ဆိုင်သမျှသောတန်ဆာများဒီဟုသောရွှေရစ်ပလင်ရှေ့တော်မုတ်တင်เสียစပွဲတရားတော်အတိုင်းဗျာဒိတ်ဌာနတော်ရှေ့မှထွန်းเสียဘို့ရွှေစင်မိကုံနှင့်မိကွက်များရွှေစင်ဖြင့်ပြီးသောပန်းပွင့်မိကွက်မိတိုင်တစားများရွှေစင်ဖြင့်ပြီးသောမိညံ့လင်ပန်းဇွန်းပြာခံเสียအိုးများအိမ်တော်ထဲမှအလွန်တန့်ရှင်းရာဌာနတော်အတွင်းကန်း
တကရွက်နှင့်ဗိမာန်တော်ပြင်အခန်းတကရွက်တို့ကိုလည်းရွှေဖြင့်ပြီးစေ၏အခန်းကြီး9အငယ်1မှ10ထိုသို့ရှောလမုန်သည်ထာဝရဘုရား၏အိမ်တော်အဖို့ပြုလုပ်စီရင်သမျှအလုံးစုံတို့ကိုလက်ဆက်တတ်ပြီးမှခမည်းတော်ဒါဝိဒ်လှူသောရွှေငွေတန်ဆာများကိုဆောင်ခဲ့၍ဘုရားသခင်၏အိမ်တော်ဘဏ္ဍာစုထဲမှတွင်ထားလေ၏ထိုအခါထာဝရဘုရား၏ပဋိညာဉ်သေတ္တာတော်ကိုဇိအုန်မည်သောဒါဝိဒ်မြို့မှဆောင်ခဲ့လိုသောငါရှောလမုန်သည်ဣသရေလအမျိုးအသက်ကြီးသူအပေါင်းတို့နှင့်ဣသရေလအဆွေအမျိုးအသီးအသီးကိုအုပ်သောခေါင်းမင်းအပေါင်းတို့ကိုယေရုရှလင်မြို့သို့ခေါ်တော်မူသည့်အတိုင်းဣသရေလလူအပေါင်းတို့သည်တတမလ၌လုပ်သောပွဲအတွင်းတွင်ရှင်ဘုရင်ထံတော်သို့စုဝေးရောက်လာကြ၏ဣသရေလအမျိုးအသက်ကြီးသူအပေါင်းတို့သည်လာ၍လေဝိသားတို့သည်လည်းထာဝရဘုရား၏သေတ္တာတော်ကိုထမ်းလျက်ပရိသတ်စည်းဝေးရာတဲတော်နှင့်ဆိုင်၍တန်ရှင်းသောတန်ဆာအလုံးစုံတို့ကိုယဇ်ပုရောဟိတ်များနှင့်လေဝိသားများတို့သည်ဆောင်ခဲ့ကြ၏ရှောလမုန်မင်းကြီးမှစ၍သေတ္တာတော်ရှေ့မှစည်းဝေးသောဣသရေလပရိသတ်အပေါင်းတို့သည်မရေတွက်နိုင်အတိုင်းမတိများစွာသောသိုးနွားတို့ကိုယဇ်ပူဇော်ကြ၏ယဇ်ပုရောဟိတ်တို့သည်လည်းထာဝရဘုရား၏ပဋိညာဉ်သေတ္တာတော်ကိုအိမ်တော်အတွင်းသို့သွင်း၍အလွန်တန်ရှင်းရာဌာနတည်းဟုသောဗျာဒိတ်ဌာနတော်ထဲမှခေရုဗိမ်အတောင်တို့အောက်သူ့နေရာ၌ထားကြ၏ခေရုဗိမ်တို့သည်မိမိအတောင်ကိုသေတ္တာတော်နေရာအပေါ်မှဖြန့်၍သေတ္တာတော်နှင့်တံပိုးတို့ကိုလွှမ်းမိုးလျက်ရှိကြ၏တံပိုးတို့ကိုဆွဲထားသဖြင့်တံပိုးဖျားတို့သည်ပြင်ခန်း၌မထင်သေတ္တာတော်ရှိဗျာဒိတ်ဌာနတော်၌သာထင်၍ယနေ့တိုင်အောင်ရှိကြ၏ဣသရေလအမျိုးသားတို့သည်အဲဂုတ္တုပြည်မှထွက်၍ထာဝရဘုရားသည်သူတို့နှင့်ပဋိညာဉ်ဖွဲ့တော်မူသောအခါမောရှေသည်ဟောရအရပ်၌ရှိစဉ်တွင်ထားသောကျောက်ပြားနှစ်ပြားမှတပါးသေတ္တာတော်ထဲ၌အဘယ်အရာမျှမရှိငယ်7မှ14ထိုအခါစည်းဝေးသောယဇ်ပုရောဟိတ်တို့သည်အလှည့်တင့်သည့်အတိုင်းအမှုတော်ကိုမဆောင်ရှိသမျှတို့သည်တန်ရှင်းသည်ဖြစ်၍တန်ရှင်းရာဌာနထဲကထွက်ပြီးလျှင်တည်ခြင်းဆိုသောလေဝိသားအာသတပိဟေမန်တပိယေဒုတုံတပိအပေါင်းတို့သည်အမျိုးသားချင်းများနှင့်တကွပိတ်ဖြူကိုဝတ်ဆင်၍ခွက်ကွင်းဆောင်းတရောကိုကင်လျက်ရစ်ပလင်အရှိဘဲ့၌ရပ်နေကြ၏တဘိုးမဟုတ်သောယဇ်ပုရောဟိတ်120တို့သည်လည်းတည်ခြင်းဆိုသောသူတို့နှင့်ဝိုင်းလျင်ထာဝရဘုရား၏ဂုဏ်ကျေးဇူးတော်ကိုချီးမွမ်း၍ထောမနာပြုခြင်းဟာတညီတညွတ်တီအတန်ပြိုင်လျက်ကောင်းမြတ်တော်မူသည်ကရုဏာတော်အစဉ်မြဲတည်သည်ဟုတဘိုးခွက်ကွင်းအစရှိသောတူရိယမျိုးနှင့်တကွအတန်ကိုလွှင့်၍ထာဝရဘုရား၏ဂုဏ်တော်ကိုချီးမွမ်းကြသောအခါထာဝရဘုရား၏အိမ်တော်သည်မိုဃ်းတိမ်နှင့်ပြည့်၏ထိုသို့ဘုရားသခင်အိမ်တော်သည်ထာဝရဘုရား၏ဘုန်းတော်နှင့်ပြည့်လျက်မိုဃ်းတိမ်တော်ကြောင့်ယဇ်ပုရောဟိတ်တို့သည်အမှုတော်ကိုဆောင်ရွက်လျက်ရပ်၍မနေနိုင်ကြအခန်းကြီး6အငယ်1မှ7ရှောလမုန်ကလည်းထာဝရဘုရားသည်ထူထပ်သောမှောင်မိုက်ထဲမှနေတော်မူသည်ဟုစကားတော်ရှိ၏တို့ရတွင်ကိုယ်တော်ကျိန်းဝတ်တော်မူရာအိမ်အစဉ်အမြဲနေတော်မူရာဌာနတော်ကိုအကျွန်ုပ်တည်ဆောက်ပါပြီဟုမြွက်ဆို၏တဖန်ရှင်ဘုရင်သည်လှည့်ကြည့်၍ဣသရေလအမျိုးပရိသတ်အပေါင်းကိုကောင်းချီးပေးတော်မူ၏ဣသရေလအမျိုးပရိသတ်အပေါင်းတို့သည်မတ်တတ်နေကြ၏ရှင်ဘုရင်ကလည်းထာဝရဘုရား၏ဗျာဒိတ်တော်စကားဟုမူကားငါ၏လူဣသရေလအမျိုးသားတို့ကိုအဲဂုတ္တုပြည်မှနှုတ်ဆောင်သောနေ့ကစ၍ငါနာမတည်ရာအိမ်ကိုဆောက်စေခြင်းငှါဣသရေလခရိုင်များတို့တွင်မြို့တစုံတစ်မြို့ကိုငါမရွေငါ၏လူဣသရေလအမျိုးသားတို့ကိုအုပ်စိုးရသောသူကိုလည်းငါမရွေသေးယခုမူကားငါနာမတည်ရာယေရုရှလင်မြို့ကို၎င်းငါ၏လူဣသရေလအမျိုးသားတို့ကိုအုပ်စိုးစေခြင်းငှါဒါဝိဒ်ကို၎င်းငါရွေးပြီဟုငါခမည်းတော်ဒါဝိဒ်အားဗျာဒိတ်တော်ရှိသည့်အတိုင်းပြုတော်မူသောဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားသည်မင်္ဂလာရှိတော်မူစေတည်းဣသရေလမျိုး၏ဘုရားသခင်ထာဝရဘုရား၏နာမတော်အဖို့အိမ်တော်ကိုတည်ဆောက်ခြင်းဟာငါခမည်းတော်ဒါဝိဒ်သည်အကြံရှိသောအခါထာဝရဘုရားကသင်သည်ငါနာမအဖို့အိမ်ကိုတည်ဆောက်ခြင်းငါအကြံရှိသောကြောင့်ကောင်းသောအမှုကိုပြုပြီးသို့တော်လည်းသင်သည်အိမ်တော်ကိုမဆောက်ရ
သင်၏သားရင်းသည်ငါနာမအဖို့အိမ်တော်ကိုဆောက်ရမည်ဟုငါခမည်းတော်ဒါဝိဒ်အားမိန့်တော်မူ၏။ထာဝရဘုရားသည်အမိန့်တော်ရှိသည့်အတိုင်းပြုတော်မူသဖြင့်ငါသည်ငါခမည်းတော်ဒါဝိဒ်၏အရိပ်အရာကိုခံရ၍ထာဝရဘုရားဂတိတော်ရှိသည့်အတိုင်းဣသရေလနိုင်ငံ၏ယာဇပလ္လင်ပေါ်မှာထိုင်လျက်ဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရား၏နာမတော်အဖို့အိမ်တော်ကိုတည်ဆောက်လေပြီ။ဣသရေလအမျိုးသားတို့နှင့်ထာဝရဘုရားဖွဲ့တော်မူသောပဋိညာဉ်ကျောက်စာပါသောသေတ္တာတော်ကိုထိုအိမ်တော်၌တင်ထားလေပြီဟုမြွက်ဆို၏။ထိုအခါရှောလမုန်သည်အလျား9,000အနံ9,000အမြင့်3,000ရှိသောပလ္လင်ကိုလုပ်၍တန်တိုင်းအလယ်၌ထားနှင့်သောထိုပလ္လင်ပေါ်သို့တက်ပြီးလျှင်ထာဝရဘုရား၏ယဇ်ပလ္လင်ရှေ့ဣသရေလအမျိုးပရိသတ်အပေါင်းတို့အလယ်မှာဒူးထောက်၍လက်ဝါးတို့ကိုကောင်းကင်သို့ဖြန့်လျက်အိုဣသရေလအမျိုး၏ဘုရားသခင်ထာဝရဘုရားကောင်းကင်ပေါ်မြေကြီးပေါ်မှာကိုယ်တော်နှင့်တူသောဘုရားတဆူမျှမရှိပါရှေ့တော်၌စိတ်နှလုံးအကျွမ်းမဲ့ကျင့်သောကိုယ်တော်၏ကျွန်တို့အဖို့ပဋိညာဉ်တရားနှင့်ကရုဏာတရားကိုစောင့်ရှောက်တော်မူပြီးအကျွန်ုပ်အဘဒါဝိဒ်၌ထားတော်မူသောဂတိတော်ကိုမဖျက်မိန့်တော်မူသည့်အတိုင်းယနေ့ပြုတော်မူပြီးအိုဣသရေလမျိုး၏ဘုရားသခင်ထာဝရဘုရားကိုယ်တော်ကသင်သည်ငါရှေ့မှကျင့်တဲ့ကဲ့သို့သင်၏သားမြေးတို့သည်ငါတရားကိုကျင့်လိုသောငါမိမိတို့သွားရလမ်းကိုသတိပြုလျင်ငါမျက်မှောက်၌ဣသရေလနိုင်ငံ၏ယာဇပလ္လင်ပေါ်မှာထိုင်ရသောသင်၏အမျိုးမင်းရိုးမပြတ်ရဟုကိုယ်တော်ကျွန်အကျွန်ုပ်အဘဒါဝိဒ်၌ထားတော်မူသောဂတိတော်ကိုယခုစောင့်တော်မူပါ။အိုဣသရေလမျိုး၏ဘုရားသခင်ထာဝရဘုရားကိုယ်တော်ကျွန်အကျွန်ုပ်အဘဒါဝိဒ်အားမိန့်တော်မူသောစကားကိုယခုပြည့်စုံစေတော်မူပါ။တို့ရတွင်ဘုရားသခင်သည်မြေကြီးပေါ်မှလူတို့တွင်ဧကမှန်ကျိန်းဝတ်တော်မူမည်လော။ကောင်းကင်နှင့်ကောင်းကင်တကာတို့၏အထွဋ်အမြင့်ဆုံးသောကောင်းကင်သည်ကိုယ်တော်ကိုမဆန့်မခံနိုင်သည်ဖြစ်၍အကျွန်ုပ်တည်ဆောက်သောဤအိမ်ကိုအဘယ်ဆိုဘွယ်ရာရှိပါသနည်း။သို့တော်လည်းအိုအကျွန်ုပ်ဘုရားသခင်ထာဝရဘုရားကိုယ်တော်ကျွန်သည်ရှေ့တော်၌ယနေ့ကြွေးကြော်လျက်ပဌနာပြု၍တောင်းလျှောက်သောစကားကိုနာခံနာယူတော်မူပါ။ဤမည်သောအရပ်၌ငါနာမတည်ရမည်ဟုမိန့်တော်မူသည့်အတိုင်းဤအရပ်ဌာနနှင့်ဤအိမ်တော်ကိုနေ့ညမပြတ်ကြည့်ရှု၍ကိုယ်တော်ကျွန်သည်ဤအရပ်ဌာန၌ဆုတောင်းသောစကားကိုနားထောင်တော်မူပါ။ကိုယ်တော်ကျွန်မှစ၍ကိုယ်တော်၏လူဣသရေလအမျိုးသားတို့သည်ဤအရပ်ဌာန၌ဆုတောင်းပဌနာပြုကြသောအခါကျိန်းဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်၍အပြစ်မှလွတ်တော်မူပါ။လူသည်မိမိအိမ်နီးချင်းကိုပြစ်မှားသောကြောင့်အကျိန်ခံရမည်ဟုအိမ်နီးချင်းဆိုလျက်ဤအိမ်တော်၌ကိုယ်တော်၏ယဇ်ပလ္လင်ရှေ့မှအကျိန်တိုက်လျင်ကောင်းကင်ဘုံ၌နားထောင်တော်မူပါ။မတရားသောသူသည်မိမိအပြစ်နှင့်အလျောက်ရှုံးစေခြင်းငှါ၎င်းဖြောင့်မတ်သောသူသည်မိမိဖြောင့်မတ်ခြင်းနှင့်အလျောက်အကျိုးကိုခံရ၍အပြစ်မှလွတ်စေခြင်းငှါ၎င်းကိုယ်တော်ကျွန်တို့ကိုတရားစီရင်တော်မူပါ။ကိုယ်တော်၏လူဣသရေလအမျိုးသားတို့သည်ကိုယ်တော်ကိုပြစ်မှားသောအပြစ်ကြောင့်ရန်သူရှေ့မှရှုံးရသောအခါကိုယ်တော်ထံသို့ပြန်လာ၍နာမတော်ကိုဝန်ခံလျက်ဤအိမ်တော်ကိုမှီခိုလျက်ဆုတောင်းပဌနာပြုလျှင်ကောင်းကင်ဘုံ၌နားထောင်၍ကိုယ်တော်၏လူဣသရေလအမျိုးသားတို့ကိုအပြစ်မှလွတ်တော်မူပါ။ဘိုးဘေးတို့အားပေးသနားတော်မူသောပြည်သို့တဖန်ပို့ဆောင်တော်မူပါ။ကိုယ်တော်ကိုပြစ်မှားသောအပြစ်ကြောင့်မိုဃ်းမရွာမိုဃ်းခေါင်သဖြင့်ကိုယ်တော်သည်ဆုံးမတော်မူသောအခါသူတို့သည်ဤအရပ်ဌာနတော်ကိုမှီခိုလျက်ဆုတောင်း၍နာမတော်ကိုဝန်ခံလျက်မိမိဒုစရိုက်ကိုစွန့်ပယ်လျင်ကောင်းကင်ဘုံ၌နားထောင်၍ကိုယ်တော်၏ကျွန်ကိုယ်တော်၏လူဣသရေလအမျိုးတို့ကိုအပြစ်မှလွတ်တော်မူပါ။သူတို့လိုက်ရသောလမ်းကောင်းကိုပြညွှန်၍ကိုယ်တော်၏လူတို့အားအမွေပေးသောမြေပေါ်မှမိုဃ်းရွာစေတော်မူပါ။ပြည်တော်၌အစာဟရခေါင်းပါးတော်၎င်းလေထိ၍အပင်သေတော်၎င်းအရည်ယို၍သေတော်၎င်းအယောဘကျိုင်းခါတိလကျိုင်းကိုက်စားတော်၎င်းရန်သူတိုက်လာ၍မြို့ကိုဝိုင်းထားတော်၎င်းဘေးဥပအနာရောဂါဇုံတစ်ခုရောက်သောအခါကိုယ်တော်၏လူဣသရေလအမျိုးသားအချို့တို့သည်အသီးသီးခံရသောဘေးဒဏ်ကိုသိလျက်ဤအိမ်တော်သို့မိမိတို့လက်ဝါးကိုဖြန့်၍ဇုံတစ်ခုသောပဌနာစကားအဖျင်ဆုတောင်းလျင်
ကျိန်းဝတ်တော်မူရာကောင်းကင်ဘုံ၌နားထောင်တော်မူပါဘိုးဘေးတို့အားပေးသနာတော်မူသောပြည်၌သူတို့သည်အသက်ရှင်သောကာလပတ်လုံးကိုယ်တော်ကိုကြောက်ရွံ့၍တရားတော်လမ်းသို့လိုက်ပါမည်အကြောင်းကိုယ်တော်သာလျှင်လူတော်ဝါအပေါင်းတို့၏စိတ်နှလုံးသဘောကိုတည်တော်မူသည်ဖြစ်၍ဆုတောင်းသောသူတို့၏စိတ်နှလုံးသဘောကိုတည်လျက်သူတို့အပြစ်ကိုလွတ်တော်မူပါအတီးတီပြုကြသည့်အတိုင်းစီရင်တော်မူပါအငယ်32မှ33ကိုရောဤလူဣဒရေလအမျိုးမဟုတ်တပန်းမျိုးသားတို့သည်ကြီးမြတ်သောနာမတော်နှင့်တကိုးကြီး၍ဆန့်တော်မူသောလက်ယုံတော်ကိုထောက်သည်ဖြင့်ဝေသောပြည်မှရောက်လာ၍ဤအိမ်တော်ကိုမိကိုလျက်ဆုတောင်းလျင်ကျင်းကိုတော်မူရာကောင်းကင်ဘုံ၌နားထောင်တော်မူပါကိုရောဤလူဣဒရေလအမျိုးသားတို့သည်ကိုရောကိုကြောက်ရွံ့တကဲ့သို့မြေကြီးသားအပေါင်းတို့သည်ကြောက်ရွံ့လျက်နာမတော်ကိုသိစေခြင်းဟံ၎င်းအကျွန်ုပ်တိဆောက်သောဤအိမ်တော်ကိုနာမတော်ဖြင့်သမုတ်ကြောင်းကိုသိစေခြင်းဟံ၎င်းထိုတပန်းအမျိုးသားတို့သည်ဆုတောင်းသည်မြတ်အတိုင်းကျေးဇူးပြုတော်မူပါအငယ်34မှ42ကိုရောစေခိုင်းတော်မူသည့်အတိုင်းကိုရောဤလူတို့သည်ရန်သူတို့ရှိရာသို့စစ်ချီသောအခါရွေးတော်မူသောမြို့နာမတော်အဖို့အကျွန်ုပ်တိဆောက်သောအိမ်တော်ကိုမိခိုလျက်ကိုရောအားဆုတောင်းကြလျင်သူတို့ဆုတောင်းပတနာပြုသောစကားကိုကောင်းကင်ဘုံ၌နားထောင်၍သူတို့အမှုကိုစောင့်တော်မူပါမပြစ်မှားတတ်သောသူတယောက်မျှမရှိသည်ဖြစ်၍ကိုရောဤလူတို့သည်ကိုရောကိုပြစ်မှားသောကြောင့်အမျက်တော်ထွက်၍ရန်သူလက်သို့အပ်တော်မူသဖြင့်ရန်သူတို့သည်ဝေသောပြည်နီးသောပြည်အခြားတစ်ပါးသောပြည်သို့သိမ်းသွားလျင်၎င်းထိုပြည်၌အချုပ်ခံစဉ်သူတို့သည်တတိယ၍အကျွန်ုပ်တို့သည်ပြစ်မှားပါပြီမဖြောင့်သောအမှုဆိုးညစ်သောအမှုကိုပြုမိပါပြီဟုစိတ်ပြောင်းလဲ၍တောင်းပန်သဖြင့်သိမ်းသွားသောရန်သူတို့၏ပြည်၌နေစဉ်စိတ်နှလုံးအကျွင့်မဲ့အထံတော်သို့ပြန်လာ၍ဘိုးဘေးတို့အားပေးတော်မူသောပြည်ရွေးတော်မူသောမြို့နာမတော်အဖို့အကျွန်ုပ်တိဆောက်သောအိမ်တော်ကိုမိကိုလျက်ဆုတောင်းလျင်၎င်းသူတို့ဆုတောင်းပတနာပြုသောစကားကိုကျင်းကိုတော်မူရာကောင်းကင်ဘုံ၌နားထောင်၍သူတို့အမှုကိုစောင့်တော်မူပါကိုရောကိုပြစ်မှားသောကိုရောလူတို့၏အပြစ်ကိုဖြေရှင်းတော်မူပါအိုအကျွန်ုပ်ဖျားသခင်ကြည့်ရှုတော်မူပါဤအရက်ဌာန၌ဆုတောင်းသောစကားကိုနားထောင်တော်မူပါအိုထာဝရရှင်ဖျားသခင်ကျင်းကိုတော်မူရာသို့တကိုးတော်နှင့်ရှင်သောဓမ္မတစ်တာနှင့်တကွတက်တော်မူပါအိုထာဝရရှင်ဖျားသခင်ကိုရောဤယေပရောဟိတ်တို့သည်ကယ်တင်ခြင်းတစားကိုဆင်၍ကိုရောဤတန်ရှင်းသူတို့သည်ကျေးဇူးတော်၌ဝမ်းမြောက်ကြပါစေသောအိုထာဝရရှင်ဖျားသခင်ဘိသိက်ပေးတော်မူသောသူ၏မျက်နာကိုလွှဲစေတော်မမူပါနှင့်ကိုရောကျွန်ဒါဝိဒ်ခံရသောကျေးဇူးတော်ကိုအောက်မေ့တော်မူပါဟုပတ္ထနာပြုလေ၏အခန်းကြီး9အငယ်1မှ9ထိုသို့ရှောလမုန်သည်ပတ္ထနာပြု၍ပြီးသောအခါကောင်းကင်ကမီးကျ၍မီးရှို့ရာရစ်အစရှိသောရစ်မျိုးကိုလောင်သဖြင့်အိမ်တော်သည်ထာဝရဘုရား၏ဘုန်းတော်နှင့်ပြည့်၏ထာဝရဘုရား၏အိမ်တော်သည်ဘုန်းတော်နှင့်ပြည့်သောကြောင့်ယဇ်ပုရောဟိတ်တို့သည်ထာဝရဘုရား၏အိမ်တော်ထဲသို့မဝင်နိုင်ကြထိုသို့မီးကျ၍ထာဝရဘုရား၏ဘုန်းတော်သည်အိမ်တော်ပေါ်မှတက်ရောက်သည်ကိုဣသရေလအမျိုးသားအပေါင်းတို့သည်မြင်လျှင်ကျောက်ခင်းအရပ်၌မြေပေါ်မှဥချပြတ်ဝတ်လျက်ကောင်းမြတ်တော်မူသည်ကရုဏာတော်အစဉ်မြဲတည်သည်ဟုထာဝရဘုရားကိုကိုးကွယ်၍ဂုဏ်တော်ကိုချီးမွမ်းကြ၏ထိုအခါရှောလမုန်မင်းကြီးနှင့်တကွလူအပေါင်းတို့သည်ထာဝရဘုရားရှေ့တော်၌ရစ်ပူဇော်ကြ၏နွား22,000သိုး120,000တို့ကိုရစ်ပူဇော်သဖြင့်ဘုရားသခင်အိမ်တော်ကိုအနုမောဒနာပြုကြ၏ယဇ်ပုရောဟိတ်တို့သည်မိမိတို့အမှုကိုဆောင်ရွက်ကြ၏လေဝိသားတို့သည်ထာဝရဘုရား၏ကရုဏာတော်အစဉ်မြဲတည်သောကြောင့်ထာဝရဘုရား၏ဂုဏ်တော်ကိုချီးမွမ်းစရာဘို့ဒါဝိဒ်မင်းကြီးစီရင်သောတူရိယာမျိုးကိုတိမုတ်လျက်ဒါဝိဒ်၏ဆာလံတီချင်းကိုဆိုကြ၏ယဇ်ပုရောဟိတ်တို့သည်လည်းတဘိုးမှုတ်၍ဣသရေလအမျိုးသားအပေါင်းတို့သည်မတ်တက်နေကြ၏ရှောလမုန်သည်လည်းထာဝရဘုရား၏အိမ်တော်ရှိမှရှိသောတန်တိုင်းအတွင်းအရပ်ကိုတန့်ရှင်းစေ၍ထိုအရပ်၌မိရှုရာရစ်နှင့်မိတ္တဟာယရစ်ကောင်စီဥကိုပူဇော်၏အကြောင်းမူကားအရင်လုတ်သောကြေးဝါရစ်ပလင်သည်
မိရှို့ရာရစ်ဘောဇဉ်ပူဇော်တကာရစ်ကောင်စီဥကိုမခံလောက်အငယ်ရှစ်မှ30ထိုအခါရှောလမုန်သည်အလွန်များစွာသောပရိသတ်ဒီဟုသောဟာမတ်မြို့ဝင်ဝမှဆ၍အေဂုတုမြစ်တိုင်အောင်အနှံ့အပြားအရရကလာကြသောဣသရေလအမျိုးသားအပေါင်းတို့နှင့်တကွခொနည်းပတ်လုံးပွဲခံတော်မူ၏အထမနေ့ရက်၌ဓမ္မစည်းဝေးခြင်းကိုပြုကြ၏ခொနည်းပတ်လုံးရစ်ပလင်ကိုအနုမောနာပြုပြီးမှနောက်တဖန်ခொနည်းပတ်လုံးပွဲခံကြ၏ထာဝရဘုရားသည်ဒါဝိဒ်နှင့်ရှောလမုန်မှစသောမိမိလူဣသရေလအမျိုးသားတို့၌ပြုတော်မူသမျှသောကျေးဇူးတော်ကြောင့်ဝမ်းမြောက်ရွှင်လန်းလျက်လူများတို့သည်မိမိတို့နေရာသို့ပြန်သွားကြမည်အကြောင်းတတ္တမလ23ရက်နေ့တွင်လွှတ်လိုက်တော်မူ၏အငယ်7မှ22ရှောလမုန်သည်ဗိမာန်တော်နှင့်နန်းတော်ကိုလက်ဆက်သတ်၍ဗိမာန်တော်နှင့်နန်းတော်၌လှုပ်ဆောင်မည်ဟုကြံစီလေသမျှသောအကြံသည်အထမြောက်သောအခါထာဝရဘုရားသည်ညအချိန်တွင်ထင်ရှားတော်မူလျက်သင်ပြုသောပဌနာစကားကိုငါကြားပြီးဤအရပ်ဌာနကိုရစ်ပူဇော်ရာအိမ်ဖြစ်စေခြင်းငှာကိုအဖို့ငါရွေးယူပြီးမိုးမရွာစေခြင်းငှာငါသည်မိုးခေါင်စေတော်၎င်းဂျိုင်းတို့သည်မြေအသီးနှံကိုကိုက်စားစေခြင်းငှာငါမှားထားတော်၎င်းငါလူတို့၌ကာလနာကိုဆေလွတ်တော်၎င်းငါနာမဖြင့်သမုတ်သောငါလူတို့သည်ကိုနှိမ့်ချသဖြင့်ငါမျက်နာကိုရှာလျက်ဆူတောင်းပတနာပြု၍အာဓမလမ်းကိုလွှဲရှောင်လျင်ငါသည်ကောင်းကင်ဘုံ၌နားထောင်မည်သူတို့အပြစ်ကိုဖြေ၍သူတို့ပြည်ကိုချမ်းသာပေးမည်ငါကြည့်ရှုမည်ဤအရပ်ဌာန၌ဆူတောင်းသောစကားကိုငါနားထောင်မည်ငါနာမသည်အစဉ်တည်၍ငါမျက်စိနှင့်ငါနှလုံးအစဉ်ဆွဲလန်းเสียဖို့ဤအိမ်ကိုငါရွေးချယ်၍တန့်ရှင်းစေပြီသင်သည်ငါမှားထားသမျှကိုပြု၍ငါစီရင်ထုံးဖွဲ့ချက်တို့ကိုစောင့်ရှောက်ခြင်းငှာသင်အဖဒါဝိဒ်ကဲ့သို့ငါရှေ့မှကျင့်နေလျင်ဣသရေလနိုင်ငံကိုအုပ်စိုးရသောသင်၏အမျိုးမင်းရိုးမပြတ်ရဟုသင်အဖဒါဝိဒ်နှင့်ငါပဋိညာဉ်ဖွဲ့သည့်အတိုင်းသင်ထိုင်ရသောရာဇပလ္လင်ကိုအစဉ်ငါတည်စေမည်သို့မဟုတ်သင်တို့သည်လမ်းလွှဲ၍ငါမှာထားသောစီရင်ထုံးဖွဲ့ချက်တို့ကိုစွန့်ပယ်သဖြင့်အခြားတစ်ပါးသောဘုရားထံသို့သွား၍ဝတ်ပြုကိုးကွယ်လျင်ငါပေးသောပြည်မှသူတို့ကိုအမြစ်နှင့်တကွငါနှုတ်ပစ်မည်ငါနာမအဖို့ငါတန်ရှင်းစေသောဤအိမ်တော်ကိုငါမျက်မှောက်မှပယ်ရှားမည်တပန်းအမျိုးသားတို့တွင်ပုံခိုင်းရာကဲ့ရဲ့ရာဖြစ်စေမည်အရမြင့်သောဤအိမ်တော်ကိုလည်းလမ်း၌လျှောက်သွားသောသူအပေါင်းတို့သည်အံ့ဩ၍ထာဝရဘုရားသည်ဤပြည်နှင့်ဤအိမ်ကိုအဘယ်ကြောင့်ဤသို့ပြုတော်မူသနည်းဟုတယောက်မေးမြန်းသောတယောက်ကသူတို့၏ဘိုးဘေးများကိုအေဂုရုပြည်မှနှုတ်ဆောင်သောဘုရားသခင်ထာဝရဘုရားကိုသူတို့သည်စွန့်၍အခြားတစ်ပါးသောဘုရားကိုမှီဝဲလျက်ဝတ်ပြုကိုးကွယ်ကြသောကြောင့်ဤအမှုအလုံးစုံကိုရောက်စေတော်မူကြောင်းကိုပြန်ပြောလိမ့်မည်ဟုမိန့်တော်မူ၏